မင်္ဂလာပါ grade 7 စနစ်သစ်သိပ္ပံအခန်း1အပိုင်း2ကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်10ကနေ12အထိကိုလေ့လာကြည့်ကြမယ်။အပိုင်း2ရဲ့အခန်း2ရဲ့အပိုင်း2မှာအပင်ဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေကိုလေ့လာရမယ်။ Structure and functions of plant cell အပင်ဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းကိုမလေ့လာခင် grade 6 စနစ်သစ်သိပ္ပံအခန်း9မှာတော့ကအပင်ဆဲနဲ့သတ္တဝါဆဲတွေအကြောင်းကိုဒီပုံလေးနဲ့နှိုင်းယှဉ်ပြီးလေ့လာခဲ့ဘူးပြီးသွားပြီ။စာမျက်နှာနံပါတ်48ကနေ52အထိမှာပါမယ်။အဲ့ဒီအကြောင်းအရာလေးထဲမှာဆဲတစ်ခုမှာဘလို့အရာတွေနဲ့ဖွဲ့စည်းထားသလဲဆိုတာသားတို့သမီးတို့ကသိခဲ့ကြပြီးသားဖြစ်တယ်။ဘာတွေနဲ့ဖွဲ့စည်းထားသလဲ။ cytoplasm, nucleus, protoplasm, mitochondria တို့ chloroplast တို့အဲ့ဒီဟာလေးတွေကြားဘူးခဲ့ကြမယ်။နောက်ဒီအပင်ဆဲရဲ့အကြောင်းကိုအပင်ဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းကိုဆက်ပြီးတော့လေ့လာကြည့်ရအောင်။အပင်ဆဲတွေကသတ္တဝါဆဲများထက်ရေဘူးရအားဖြင့်ကြီးမားသည်။အပင်ဆဲကသတ္တဝါဆဲထက်ကြီးမားတယ်။ဆဲနံရံနဲ့ဆဲအမေးပါအတွင်းမှာရှိတဲ့အရာအလုံးကို protoplasm လို့ခေါ်မယ်။ဒီပုံလေးမှာကြည့်ကြည့်အောင်ဆဲနံရံအစိမ်းရောင်ပုတ်ပုတ်အစိမ်းပုတ်ရောင်လေးနဲ့ပတ်ချလဲထူထူမြင်းချောင်းလေးကဆဲရောဆဲနံရံနောက်သူ့ရဲ့အတွင်းထဲကအစိမ်းနုလမ်းကြောင်းသေးသေးလေးကဆဲ membrane ဆဲအမေးပါအဲ့တော့ဆဲနံရံနဲ့ဆဲအမေးပါတွေအတွင်းရှိအရာအလုံးက protoplasm ဆဲနံရံနဲ့ဆဲအမေးပါရဲ့အတွင်းမှာရှိတဲ့ဒီထဲမှာပန်းအောင်လေးတွေအပြားလေးတွေအစိမ်းလေးတွေနီလေးတွေရှိသမျှအရာအလုံးက protoplasm လို့ခေါ်မယ်နောက်ဆဲရည်ခွက်တို့ chloroplast တို့ mitochondria တို့က cytoplasm ထဲမှာရှိတဲ့အင်္ဂါနုတ်တွေဖြစ်တယ်။ protoplasm မှာ nucleus နဲ့ cytoplasm ဆိုပြီးတော့နှစ်ပိုင်းပါမယ်။ cytoplasm ထဲမှာရှိတဲ့အင်္ဂါနုတ်ကလေးတွေကတော့ဆဲရည်ခွက်တို့ chloroplast တို့ mitochondria တို့ဖြစ်ကြတယ်။ပုံလေးမှာကြည့်ကြည့်ရအောင်။အပြာရောင်လေးကဆဲရည်ခွက်ပန်းရောင်လေးက nucleus စိမ့်စိမ့်လေးတွေအလဲမှာတွန့်လိန်လေးတွေနဲ့က chloroplast အနီရောင်လေးက mitochondria အဲ့တော့ mitochondria ရဲ့ chloroplast ရဲ့ဆဲရည်ခွက်ရဲ့က cytoplasm ထဲမှာရှိတဲ့အင်္ဂါနုတ်လေးတွေprotoplasm မှာကြတော့နှစ်ပိုင်းပါမယ် nucleus နဲ့ cytoplasmအဲ့တော့ plant cell ရဲ့ဒီပုံလေးကိုကြည့်ပြီးတော့အပင်ဆဲတစ်ခုမှာမည်သည့်အစိတ်အပိုင်းများဖြင့်ဖွဲ့စည်းထားသနည်းဆိုတဲ့မေးခွန်းလေးဖြေကြည့်ရအောင်အပင်ဆဲမှာဘယ်အစိတ်အပိုင်းတွေနဲ့ဖွဲ့စည်းထားလဲနောက်အပင်ဆဲရဲ့အပြင်ဘက်ဆုံးမှာမည်သည့်အရာများရှိသနည်းဒီဘက်ကစာလေးကိုလေ့လာပြီးပြီဆိုရင်အဲ့ဒီမေးခွန်းလေးနှစ်ခုကိုဖြေနိုင်မယ်အပင်ဆဲရဲ့အပြင်ဘက်ဆုံးမှာဆိုရင်ဘာတွေရှိမလဲဆဲနံရံနဲ့ဆဲအမေးပါအဲ့လိုလေးဖြေလို့ရမယ်အပင်ဆဲတစ်ခုမှာမည်သည့်အစိတ်အပိုင်းများဖြင့်ဖွဲ့စည်းထားသနည်းသူမှာ protoplasm မှာ nucleus နဲ့ cytoplasm တွေနှစ်ပိုင်းပါမယ်cytoplasm ထဲမှာပါတဲ့အင်္ဂါနုတ်ကလေးတွေဆဲရည်ခွက်တွေ chloroplast တွေ mitochondria တွေအဲ့ဒါတွေနဲ့ဖွဲ့စည်းထားမယ်အဲ့လိုလေးစိတ်ထဲမှာဖြည့်ကြည့်ထားမယ်နော်။နောက်အပင်ဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းလေးတွေကိုတစ်ခုချင်းလေ့လာကြည့်ရအောင်။လုပ်ငန်းလေးကပုံနှိပ်စာအုပ်ထဲမှာဇယားလေးထဲမှာလုပ်ငန်းလေးကို1 2 3 4ဆိုပြီးနံပါတ်ကလေးတွေတက်ပြီးတော့ဇယားလေးနဲ့ပြထားတဲ့9ချက်ရှိမယ်။အဲ့တော့အပင်ရဲ့ဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေလေ့လာတဲ့အခါမှာအပိုင်းလေး9ပိုင်းပါမယ်အချက်ကလေး9ချက်ရှိမယ်ဆဲနံရံဆဲအမေးပါ nucleus cytoplasm ဆဲရည်ခွက် chloroplast mitochondria ခုနကတော့ပြောတဲ့အကြောင်းအရာလေးတွေက9မျိုးကိုတပိုင်းစီရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းလေးတွေလေ့လာကြည့်ရအောင်ဆဲနံရံ
ဆဲနံရံရဲ့ဖွဲ့စည်းပုံကအပင်ဆဲအားလုံးမှာဆဲရဲ့အပြင်ဘက်ဆုံး၌ဆဲနံရံရှိတယ်ဆဲလူလိုစ်နေနဲ့ဖွဲ့စည်းထားပြီးတော့တောင်တင်ခိုင်ပါတယ်ဒါကဆဲနံရံရဲ့ဖွဲ့စည်းပုံဆဲနံရံရဲ့လုပ်ငန်းလေးကြည့်ရအောင်ဆဲရဲ့ပုံသဏ္ဍာန်ကိုပုံဖော်ပေးပြီးတော့ဆဲကိုလည်းကာကွယ်ပေးတယ်ရေနဲ့ပျော်ဝင်နေတဲ့ပစ္စည်းများဟာဆဲနံရံကိုဖြတ်တန်းသွားလာကြရတယ်ဖြတ်တန်းကြရတယ်ဒါလေးကဆဲနံရံရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းလေးအကြောင်းနောက်ဆဲအမေးပါးလေးရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းလေးအကြောင်းလေ့လာကြည့်ရအောင်ဆဲအမေးပါးလေးရဲ့ဖွဲ့စည်းပုံကဆဲတိုင်းမှာဆဲအမေးပါးတွေပါရှိတယ်ပါလွှာပြီးတော့နူးညံ့ပျော့ပြောင်းတယ်အမေးပါးလေးရဲ့နောက်ထပ်လုပ်ငန်းလေးကိုလေ့လာကြည့်မယ်လုပ်ငန်းလေးကတော့ဆဲအတွင်းနဲ့ဆဲရဲ့ပြင်ပမှာရှိတဲ့ပစ္စည်းတွေဝင်ချင်းထွက်ချင်းကိုထိန်းချုပ်ပေးတယ်အဲ့တော့နှစ်ချက်ပြီးသွားပြီဆဲနံရံလေးအကြောင်းသိသွားပြီဆဲအမေးပါးလေးအကြောင်းသိသွားပြီ nucleus လေးအကြောင်းကြည့်ရအောင် nucleus ကတော့ဒီဆဲထဲမှာအပင်ရဲ့ဆဲထဲမှာသူကတော့မင်းသားကြီးပဲအဓိကအကြဆုံးအရာဖြစ်တယ်အဲ့nucleus ရဲ့ဖွဲ့စည်းပုံကသူ့ရဲ့အထဲမှာချီမြင်ခဲ့သို့သောခရိုမိုစုန်းလေးပါရှိတယ်အဲ့ဒီခရိုမိုစုန်းလေးကဗီဇမြင်လေးတွေဖြစ်တယ်သူ့မှာ DNA တွေနဲ့ဖွဲ့စည်းထားပြီးတော့မျိုးဗီဇ genes ကိုတည်ဆောင်ထားတယ်အပင်အမျိုးအစားကိုလိုက်ပြီးတော့ခရိုမိုစုန်းအရေအတွက်တွေကကွဲပြားကြတယ်ဒါက nucleus ရဲ့ဖွဲ့စည်းပုံ nucleus လုပ်တဲ့လုပ်ငန်းတွေကတော့ဆဲကွဲပွားမှုဖြစ်စဉ်နဲ့ဆဲအတွင်းဓာတုဖြစ်စဉ်တွေကိုထိန်းညှိပေးတယ်မျိုးရိုးဆိုင်ရာအချက်လက်များကိုမျိုးဆက်တစ်ခုမှတစ်ခုသို့တည်ဆောင်ပေးတယ်ဒါက nucleus ရဲ့လုပ်ငန်းအဲ့တော့နောက်တစ်ခုဆက်လေ့လာကြည့်ရအောင် cytoplasm ရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်း cytoplasm လေးရဲ့ဖွဲ့စည်းပုံကဂျယ်လီလိုတုံတုံလေးနဲ့စစ်ပစ်တဲ့အရည်လေးဖြစ်တယ်သူ့ရဲ့လုပ်ငန်းကတော့အင်္ဂါနုံတွေပါရှိပြီးတော့ဓာတုဓာတ်ပြုမှုတွေလှုပ်ဆောင်ရတယ်အဲ့တော့ cytoplasm ထဲမှာအင်္ဂါနုံလေးတွေပါတယ်ဓာတုဓာတ်ပြုမှုတွေကိုလှုပ်ဆောင်ရတယ်cytoplasm လေးရဲ့အကြောင်းလေးပြီးသွားရောဆဲရီကွက်အကြောင်းလေ့လာမယ်ဗတ်ကျိုးဆိုတဲ့ဆဲရီကွက်ကလေးကပုံနှိပ်စာအုပ်ထဲကပုံလေးမှာဆိုရင်အဖြူရောင်အကွက်ကလေးဒီမှာဒီပြလေးနဲ့အကွက်ကလေးဖွဲ့စည်းပုံကတော့ကြီးမားပြီးတော့ဆဲရီဆဲဆက်တွေတကြားတို့စားတို့ကဲ့သို့သောပစ္စည်းများနဲ့စွန့်ထုတ်ပစ္စည်းတွေပါဝင်တယ်ကြီးမားပြီးဆဲရီဆဲဆက်ဒီထဲမှာဆဲရီတွေဆဲဆက်တွေပါတယ်အဲ့ဒီဆဲရီထဲမှာတကြားတို့စားတို့ကဲ့သို့သောပစ္စည်းတွေနဲ့စွန့်ထုတ်ပစ္စည်းတွေပါဝင်ကြတယ်သူ့ရဲ့လုပ်ငန်းလေးကတော့ဆဲရီတွေနဲ့ပြည့်နေပြီးတော့ရေနဲ့ပျော်ဝင်ပစ္စည်းတွေကိုတိုးလောင်းထားတယ်အပင်ရဲ့ကြီးထွားမှုဖြစ်စဉ်ကိုကူညီပေးတယ်နောက် chloroplast ရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းလေးကိုဆက်ပြီးတော့အားစိုက်ပါစိုက်လေ့လာကြရအောင် chloroplast ကဖွဲ့စည်းပုံက chloroplast ထဲမှာ chlorophyll လို့ခေါ်တဲ့ဆေးရောင်ခြည်ပစ္စည်းလေးပါတယ်လုပ်ငန်းကတော့နေရောင်ခြည်ကအလင်းစွမ်းအင်ကိုအသုံးပြုပြီးတော့အလင်းမီအစာစုဖွဲ့ခြင်းကိုလှုပ်ဆောင်တယ်မိုက်တိုခွင်ဒီယာအကြောင်းလေးကိုရောက်သွားပြီမိုက်တိုခွင်ဒီယာဆိုတာစွမ်းအင်ယာယီတူလောင်ရာနေရာလေးဖြစ်တယ်သူ့ရဲ့ဖွဲ့စည်းပုံလေးကသေးငယ်တဲ့ဒုတ်ချောင်းပုံလေးရှိတယ်သူ့ရဲ့လုပ်ငန်းလေးကတော့ဆဲရဲ့အတွင်းမှာလိုအပ်တဲ့စွမ်းအင်ကိုထုတ်လုပ်ပေးတယ်အဲ့တော့ခုအကြောင်းအရာလေးခုရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေကိုလေ့လာခဲ့ကြပြီးသွားပြီဆိုတော့အဲ့ဒီခုနဲ့ပတ်သက်ပြီးတော့ဒီမေးခွန်းလေးတွေကိုဖြည့်ကြည့်ရအောင်အပင်ဆဲမှာမြည်သည့်အင်္ဂါနုံမရှိပါကအလင်းမီအစာစုဖွဲ့ခြင်းမပြုလုပ်နိုင်သနည်းအဲ့တော့ဘာလေးလဲစဉ်းစားကြည့်ပါအောင်chloroplast ပေါ့နော် chloroplast မရှိဘူးဆိုလို့ရှိရင်အစိမ်းရောင်ခြည်ဆဲမရှိတဲ့အတွက်အလင်းမီအစာစုဖွဲ့ခြင်းမလုပ်နိုင်ဘူးနော်အပင်ရဲ့ဆဲနံရံနဲ့ဆဲအမေးပါတို့ရဲ့ကွာခြားချက်နှစ်ခုကိုဖော်ပြပါဆဲနံရံလေးရဲ့အကြောင်းသူ့ရဲ့ဖွဲ့စည်းပုံလေးကို
စာလေးတော့ဖတ်ကြည့်မယ်ဆဲမေးပါလေးအကြောင်းကိုဖတ်ကြည့်မယ်ပြီးတော့ဘလို့တွေကွာခြားကြလဲအဲ့ဒါလေးကိုနှိုင်းယှဉ်ပြီးတော့ကြည့်မယ်သူကအုပ်စုဒီအပင်ရဲ့ဆဲမှာရှိတဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းဆိုတဲ့ဇယားလေးကပါတဲ့9ချက်ထဲမှာရှိတဲ့ဆဲနိုင်ရန်အကြောင်းဆဲမေးပါအကြောင်းအဲ့ဒါလေးကိုသေးစိတ်လေးပြန်ဖတ်ကြည့်ပြီးတော့ကြတော့ဖြည့်ကြည့်မယ်နောက်အနှစ်ချုပ်ဒီသင်ခန်းစာရဲ့အနှစ်ချုပ်အနေနဲ့ပြန်ပြီးတော့ဝေဖန်ဆန်းစစ်ကြည့်မယ်ဆိုရင်အပင်ဆဲတိုင်းမှာဆဲနံရံဆဲမေးပါနျူကလ িয়াস စိုက်တိုပလာဇမ်ကလိုရိုပလတ်ဆဲရီကွဲမိုက်တိုခွန်နီးယားဆိုတဲ့9မျိုးအဲ့ဒါတွေပါရှိကြတယ်အပင်ဆဲတွေမှာအစိမ်းရောင်ကလိုရိုပလတ်ရှိတဲ့အတွက်ကြောင့်ကိုယ်တိုင်အစာချက်လုံနိုင်တယ်ကိုယ်တိုင်အစာဖွဲ့စည်းနိုင်ကြတယ်မျိုးရိုးဗီဇကိုတည်ဆောင်းထားတဲ့ခရိုမိုဆိုးအရေးအတွက်ကအပင်အမျိုးအစားကိုလိုက်ပြီးတော့ကွက်ပြားကြတယ်ဆိုတာကိုသိခဲ့ကြရတယ်အဲ့တော့သင်ခန်းစာအနှစ်ချုပ်လေးကိုသိသွားပြီဆိုတော့မေးခွန်းလေးတွေဖြေကြည့်ကြရအောင်လေ့ကျင့်ရန်မေးခွန်းများဆိုပြီးတော့ကြတော့ပုံနှိပ်စာအုပ်ထဲမှာရှိမယ်မြည်သည့်ဖော်ပြချက်များသည်အပင်ဆဲအတွက်မှန်သည်ကကြီးအပင်ဆဲအားလုံးတွင်ဆဲနံရံရှိသည်မှန်လောက်လားဟုတ်တာပေါ့မှန်အပင်အားလုံးကိုဆဲဖြင့်ဖွဲ့စည်းထားသည်မှန်လားမှားလားအပင်အားလုံးကိုဆဲဖြင့်ဖွဲ့စည်းထားသည်မှန်နောက်အပင်နဲ့မှုဆဲများမှာတူညီတဲ့ပုံစံရှိကြသည်တဲ့မှုနဲ့အပင်နဲ့တူလားမှုကအစိမ်းရောင်မရှိဘူးနောက်ပြီးတော့သေဆုံးပြီးသားတက်ရှိတွေရဲ့အပေါ်မှာရှင်သန်တာဆိုတော့အပင်နဲ့မတူဘူးဒီမှာတူညီတဲ့ပုံစံရှိကြသည်ဆိုတော့မှားနောက်အပင်နဲ့မှုလို့ဤဆဲအားလုံးဒီကလိုရိုပလက်ပါသည်ဆိုတော့မှားအဲ့လိုလေးဖြေထားရမယ်နောက်ဆဲအစိပ်အပိုင်းတစ်ခုစီလုပ်ငန်းများကိုရှင်းပြပါဆိုတော့လုပ်ငန်းတွေပဲရှင်းခိုင်းတာဖွဲ့စည်းပုံကိုရှင်းခိုင်းတာမဟုတ်ဘူးအဲ့တော့ဇယားခွက်ကြီးထဲမှာဖွဲ့စည်းပုံဆိုတဲ့အကွက်ကလေးကိုဖဲပြီးတော့လုပ်ငန်းများဆိုတဲ့အကွက်ကလေးတွေကစာလေးတွေကိုကြက်ပြီးတော့အလိုရေးရမယ်ဆဲမေးပါလုပ်ငန်းများပဲကြက်ပြီးရေးမယ်ဆဲနံရံလုပ်ငန်းများအကြောင်းရေးမယ်နျူကလ িয়াস ရဲ့လုပ်ငန်းလေးရေးပြမယ်စိုက်တိုပလာဇာလုပ်ငန်းလေးရေးပြမယ်အဲ့လိုပဲလုပ်ငန်းများအကြောင်းကိုပဲရှင်းပြပြီးတော့စာအုပ်လေးထဲမှာချရေးထားမယ်အခုလို့သင်ခန်းစာကိုအဆုံးထိအားစိုက်ပါစိုက်လိုက်ပြီးတော့လေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်သင်ခန်းစာမှာပြန်ဆုံကြရအောင်နော်